မနေ့ကဧဝံဂေလိကျမ်းစာတော်မြတ်၌မိမိကိုပြမတဲ့ညီအကိုကိုဘယ်လိုကြည်အေးတင်မြဲရမယ်ဆိုတဲ့အကြောင်းဆုတောင်းမြတ်တာပြုတဲ့အခါမှာလည်းနှစ်ဦးသုံးဦးငါဤနာမ၌ဆုယုံးရင်တို့ရဲ့အလယ်မှာငါရှိမယ်တို့သဘောတူတောင်းလျှောက်သမျှကိုရမယ်လို့ယေရှုဖျားရှင်မိန့်တော်မူခဲ့ပါတယ်ဒီနေ့မှာတော့ရှင်ပေထရုကကိုယ့်ကိုပြမတဲ့ညီအကိုကိုဘယ်နဲ့ကျင်အခွင့်လွှတ်ရမလဲခုနှစ်ကျင်အခွင့်လွှတ်ရမှာလားလို့ယေရှုဖျားရှင်ကိုမေးပါတယ်ယေရှုဖျားရှင်ကခုနှစ်ကျင်မဟုတ်အကျင့်89ခုနှစ်လီတိုင်ခွင့်လွှတ်ရမယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်ခွင့်လွှတ်တတ်ခြင်းစိတ်မှာအကန့်အသတ်မရှိဘူးအတိုင်းအတာမရှိဘူးအကျင့်အရေးအတွက်မရှိပါဘူးခွင့်လွှတ်လိမ့်မယ်ခွင့်လွှတ်ခြင်းဟာမိမိစိတ်ဝိညာဉ်ရဲ့အရေးအသွေးဖြစ်ပါတယ်တိုင်းတာလို့မရဘူးချစ်ချင်းမြတ်တာတနာချင်းကျေးဇူးတော်ဝမ်းမြောက်မှုခွင့်လွှတ်ခြင်းတို့မှာအတိုင်းအတာမရှိဘူးအကန့်အသတ်မရှိဘူးဒါကြောင့်ခွင့်လွှတ်ခြင်းတရားကိုအကန့်အသတ်မရှိပြုခြင်းရပါတယ်ခွင့်လွှတ်တတ်သောစိတ်သဘောထားမရှိဘဲကောင်းမွန်တဲ့လူမှုဆက်ဆံရေးဟာလည်းမဖြစ်နိုင်ပါဘူးမိမိကိုထိခိုက်လာတဲ့သူကိုတုံ့ပြန်ရမှာကတော့ခွင့်လွှတ်ခြင်းတရားနှင့်သာဖြစ်ပါတယ်ခွင့်လွှတ်တတ်သောစိတ်သဘောထားမရှိတဲ့သူဟာအခြေခံအဖြစ်တကိုယ်ကောင်းဆန်တဲ့သူဝိညာဉ်ရေးရ၌ယဉ်ကျက်မှုမရှိတဲ့သူမပြည့်စုံတဲ့သဘာဝနဲ့ရှင်သန်နေတဲ့သူဖြစ်ပါတယ်ခွင့်လွှတ်တတ်သောစိတ်သဘောထားမရှိတဲ့သူဟာခရစ်တော်ကဲ့သို့နားလည်ပေးတတ်မှုထောက်ထားစာနာတတ်မှုချစ်ချင်းမြတ်တာရှိတဲ့သူမဟုတ်ပါဘူးငြိမ်သက်ခြင်းကျမ်းမာခြင်းကိုခွင့်လွှတ်တတ်သောစိတ်သဘောထားနဲ့စောင့်ရှောက်မှုပေးနိုင်ပါတယ်ခွင့်လွှတ်ခြင်းတရားကင်းမဲ့မှုကြောင့်အနောက်အရှက်များ၊ကွဲပြားမှုများ၊ပဋိပက္ခများဖြစ်ပေါ်လာရပါတယ်။ခွင့်လွှတ်ခြင်းမရှိတဲ့အတွက်ကြောင့်လူအချင်းချင်းစန့်ကျင်ဘက်သူများဖြစ်သွားရပါတယ်။ခွင့်လွှတ်ခြင်းမရှိတဲ့အတွက်ကြောင့်ငြိမ်သက်ခြင်းဟာလည်းမရှိနိုင်ဘူး။ခွင့်လွှတ်ခြင်းမရှိကြလို့လူရဲ့စိတ်နဲ့ခန္ဓာဟာထိခိုက်ကြရတယ်။ခွင့်လွှတ်ခြင်း၌အကန့်အသတ်မရှိဘူး။ဒါပေမဲ့အခွင့်လွတ်ခံရခြင်း၌ရှိတဲ့ကန့်သတ်မှုတစ်ခုကတော့ခွင့်လွတ်တတ်မှအခွင့်လွတ်ခံရမယ်။သင်တို့အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။